Nying nying tuat tuat. Ni ni nya nya. Be the focus always. Vivo V20. Sony TV operator mya alam mwe mingla wa shin. Naw song ya shi thar de kaba talo ga thu ya de a gaza da ni go su si pi yo tin set pe ba me. Pathama song ni ne Premier League go pyaung mae so de tadin ni paw ma tin ma cha mhat chat pe ga de Koulibaly ye tadin go tin set pe ba me. England Premier League pyan pwae si go pyaung shwe nai ne so de tadin ni ne patat pi yo Napoli naw khan lu Kalidou Koulibaly ga ma tin ma cha mhat chat pe ga ba de. Tuha Italy Serie A club go aman de ge chit khin twet da ba me anagat ne patat pi yo ba go ma yadi pye chu ma pyo chin bu lo atat 29 nyue Senegal lat ywe sin ga so tha ba de. Koulibaly ha kaba paw ma akang song khan sit mu ri de ga tayaw phye tat mat khan tha pi yo Europa thait tan club de ga saung chi ni ba de. England Premier League champion Liverpool a tin ha adhika khan sit mu Virgil van Dijk dutin ya chaung kala shi cha na ywar ma phit de twet Koulibaly ကိုခေါ်ယူဖို့စိတ်ဝင်စားနေကြတည်င်းတွေထွက်ပေါ်နေပါတယ်။ Sky Sport တည်င်းဌာနကအပြောင်းရွှေ့ကောလာဟာလာနဲ့ပတ်သက်လို့သူ့ရဲ့အမြင်ကိုမေးမြန်းတဲ့အခါမှာ Koulibaly ကနီပယ်မြို့နဲ့ Napoli အသင်းကိုသူချစ်ကြောင်း Napoli မှာသူ့စာချုပ်သက်တမ်း၃နှစ်ကျန်နေသေးပြီးတော့လောလောဆယ်အသင်းအတွက်ပဲအပြည့်အဝအာရုံစိုက်ထားကြောင်းနဲ့ဒါပေမဲ့လည်းအနာဂတ်မှာဘာကိုရွေးချယ်ပေးမလဲဆိုတာကိုတော့ချုံမပြောချင်ကြောင်းဖြေကြားသွားပါတယ်။Napoli ဟာသူ့ကိုအများကြီးကူညီခဲ့တဲ့အသင်းဖြစ်ကြောင်းဒီအသင်းအတွက်အစွမ်းကုန်ကြိုးစားကစားပေးနေပြီးတော့အပြောင်းအရွှေ့ကိစ္စတစ်ခုခုဆုံးဖြတ်ဖြစ်ရင်တော့ Napoli ကိုမနစ်နာစေခြင်းကြောင့်လဲ Koulibaly ကဖွင့်ဟသွားခဲ့ပါတယ်။နောက်ထပ်အနေနဲ့ကစားသမား17ယောက်လုံးကိုလူစားလဲခြင်းစိတ်ပေါ့မိရဲဆိုတဲ့ Mourinho ရဲ့သတင်းကိုတင်ဆက်ပေးခြင်းပါတယ်။တသင်းလုံးကိုလူစားလဲခြင်းစိတ်ပေါက်သွားတယ်လို့ Tottenham Hotspur Manager Jose Mourinho ကဖွင့်ဟခဲ့ပါတယ်။ဟီရိုပါလိပြိုင်ပွဲမှာရိုင်းရန်အန့်ဝတ်ကိုတကောကုမရှိနဲ့အရင်းနှင်ခဲ့တဲ့ပွဲစဉ်ပေါ်မှာပေါ်တူဂီသားမန်နေဂျာကအခုလိုမျိုးမကြေမချမ်းပြောကြားခဲ့တာပါ။တော်တင်ဟာအင်္ဂလန်ပရီးမီးယားလိပြိုင်ပွဲမှာစွမ်းဆောင်ရည်ကောင်းတဲ့ပြတာနေပေမဲ့ယူရိုပါလိမှာတော့ထင်မှတ်မထားဘဲနဲ့ဘယ်လ်ဂျီယံကလပ်အသင်းကိုရှုံးနိမ့်သွားခဲ့တာပါ။ဒီပွဲမှာဂျီအိုဗန်နီလိုဆက်ဆို၊စတီဗန်ဘာ့ချ်ဝိတ်ကာလော့စ်ဗီနီရှက်တို့လိုကစားသမားတွေပါဝင်ခဲ့ကြပြီးတော့ဒယ်လီအလီကလည်းတလကျော်အတွင်းတော်တင်ဟမ်အတွက်ပထမအဆုံးအကြိမ်ပွဲထွက်ကစားခွင့်ရခဲ့ပါတယ်။ဒါပေမဲ့လည်းပထမပိုင်းပြီးတဲ့အချိန်မှာအသင်းသား17ယောက်လုံးကိုလူစားလဲခြင်းစိတ်ပေါ်လာမိကြောင်းမော်ရင်ဟိုကဆိုထားပါတယ်။သူဟာကွင်းထဲက17ယောက်လုံးကိုထုတ်ပြီးတော့နောက်ထပ်17ယောက်နဲ့အစာထိုးခြင်းစိတ်ပေါက်မိကြောင်းဒါပေမဲ့လည်းအသင်းရဲ့စွမ်းဆောင်ရည်နဲ့ပတ်သက်ပြီးတော့အဖြစ်တင်ရမယ့်သူကတော့တယောက်ပဲရှိပြီးအဲ့ဒါကလည်းသူကိုယ်တိုင်ပဲလို့မော်ရင်ဟိုကပြောပါတယ်။ဒီကစားသမားတွေကိုသူကပဲဆုံးဖြတ်ရွေးချယ်ခဲ့ပြီးတော့အသင်းရဲ့ပောက်ကွဲအားနဲ့စိတ်တက်ပိုင်းနိုးကြမှုတွေကိုပွဲကစားနေတော့ပြောင်းလဲပစ်ဖို့ခက်ခဲခဲ့ကြောင်းမော်ရင်ဟိုကဝန်ခံသွားပါတယ်။ယူရိုပါလိပွဲစဉ်မှာအရင်ကစားသမားတချို့ကိုအသုံးပြုခဲ့တာနဲ့ပတ်သက်လို့လည်းအသင်းသားတိုင်းပွဲကစားဖို့ထိုက်တန်ကြောင်းတော်တင်ရမှာကစားသမားအင်အားအရင်တောင့်တင်းတာကြောင့်တချို့ကိုအလဲအလှယ်နဲ့အသုံးပြုဖို့လိုအပ်ကြောင်းရလပိုင်းအရင်နှိမ့်သွားတာကိုတော့သူပဲတာဝန်ယူမှာဖြစ်ကြောင်းမော်ရင်ဟိုကဆိုထားပါတယ်။အခုပွဲကိုကြည့်ပြီးတော့နောက်ပွဲတွေအတွက်လူရွေးချယ်ဖို့သူဆုံးဖြတ်ရမှာပို့ပြီးတော့လွယ်ကူလာကြောင်းဒါပေမဲ့လည်းရှုံးပွဲနဲ့ပတ်သက်လို့တော့ကစားသမားတွေကိုအပြစ်တင်စရာမလိုဘဲနဲ့သူပဲတာဝန်ယူရမယ်ဆိုတာအလေးအနက်ထပ်ပြောခြင်းကြောင့်မော်ရင်ဟိုကပြောကြားသွားပါတယ်အခုနောက်ဆောင်အနေနဲ့တပည့်ဟောင်းဘာလော့တယ်လီအတွက်စိတ်မကောင်းဖြစ်မိကြောင်းမန်စီနီဝန်ခံတဲ့တတင်းကိုတင်ဆက်ပေးခြင်းပါတယ်တပည့်ဟောင်းမာရီယိုဘာလော့တယ်လီရဲ့အနေအထားကိုမြင်ရတာစိတ်ထိခိုက်နာကျင်မိကြောင်းအီတလီလက်ရွေးစင်အသင်းမန်နေဂျာရောဘတ်တိုမန်စီနီကပြောကြားခဲ့ပါတယ်မန်စီနီဟာအင်တာမီလန်အသင်းရဲ့နီးပြဘဝကအသက်18နှစ်အရွယ်ဘာလော့တယ်လီကိုပရော်ဖက်ရှင်နယ်ဘဝပွဲဥထွက်ခွင့်ရအောင်ပထမဆုံးကူညီခဲ့သူပါအင်္ဂလန်ကလပ်မန်ချက်စတာစီးတီးရဲ့မန်နေဂျာအဖြစ်နဲ့မန်စီနီတာဝန်ယူတော့လေသူတစ်ဖက်ကိုခေါ်ယူပြီးတော့နောက်တစ်ချိန်လက်တွဲခဲ့ကြပါတယ်။တစ်ချိန်ကတော့ဘာလော့တယ်လီဟာအီတလီဘောလုံးလောကရဲ့အတောက်ပဆုံးကြေတပွင့်ဖြစ်လာမယ်လို့ထင်ကြီးပေးခံရပူပါတယ်။လက်တွေ့အခြေအနေအရတော့အသက်30အရွယ်တိုက်စစ်မှုဟာစာချုပ်ခေါ်ယူမဲ့အသင်းမရှိလို့ကလပ်လက်မဲ့ဘဝမျိုးနဲ့ကြုံနေရပါတယ်။မန်စီနီကတကယ်ဆိုရင်ဘာလော့တယ်လီဟာလက်ရှိအသက်အရွယ်မှာအတွေ့အကြုံခြေစွမ်းအကောင်ဆုံးဖြစ်နေပြီးတော့အီတလီလက်ရွေးစင်အသင်းကိုဦးဆောင်နေတင်တာလို့ဝန်ထမ်းစကားပြောပါရယ်ဘာလော့တယ်လီဟာ AC မီလန်၊လီဗာပူး၊နီးစ်၊အိုလံပစ်မာဆေးနဲ့ရုရှားတို့လိုအသင်းတွေကိုလည်းလှည့်လည်ကစားခဲ့ပေမဲ့ပြဿနာပေါင်းစုံကြုံခဲ့ဘူးသလိုခြေစွမ်းပိုင်းကလည်းတိုးတက်မလာတော့ပါဘူးဘာလော့တယ်လီဟာ AC မီလန်၊လီဗာပူး၊နီးစ်၊အိုလံပစ်မာဆေးနဲ့ဘရက်ရှားတို့လိုအသင်းတွေကိုလည်းလှည့်လည်ကစားခဲ့ပေမဲ့ပြဿနာပေါင်းစုံကြုံခဲ့ဘူးသလိုခြေစွမ်းပိုင်းကလည်းတိုးတက်မလာတော့ပါဘူး။
မဆီနီဟာအခုလက်ရှိအခြေအနေမှာဘောလုံးတယ်လီကိုမြင်ရတာတကယ်ပဲစိတ်မကောင်းဖြစ်မိကြောင်းအသက်30ဆိုတာကဘောလုံးနဲ့ပတ်သက်လို့နီးစနစ်ပိုင်းအရင်ကျဆုံးကာယကြံ့ခိုင်မှုပိုင်းအကောင်းဆုံးအနေအထားဖြစ်ပြီးတော့လက်ရွေးစင်အသင်းမှာအရန်အသုံးဝင်တဲ့ကစားသမားဖြစ်နေတဲ့ကြောင့်မှတ်ချက်ပေးသွားခဲ့ပါတယ်။သူကဘောလုံးတယ်လီကိုသဘောကျခဲ့တယ်လို့ကစားသမားရဲ့ကောင်းကျိုးအတွက်ပဲအမြဲတမ်းလှူလာခဲ့တယ်လို့လည်းမန်စီနီကဆိုပါတယ်။2018ခုနှစ်ကတည်းကအီတလီမန်နေဂျာဖြစ်လာတဲ့မန်စီနီကဘာလော့တယ်လီကိုအမြဲတမ်းစောင့်ကြည့်နေပြီးတော့တစ်ချိန်ချိန်မှာလက်ရွေးစင်အသင်းစီပြန်ခေါ်ဖို့လမ်းဖွင့်ထားမယ်လို့ကတိပြုသွားပါတယ်။ဘာလော့တယ်လီကသူ့ကိုကလပ်အသင်းတချို့ချိတ်ဆက်နေပြီးတော့မကြခင်မှာအသင်းသစ်ကိုအတိပြုရွေးချယ်ပွဲရှိနေကြောင်းပြောကြားထားပါတယ်။နောက်ဆုံးရှိထားတဲ့ကမ္ဘာတစ်လောကအားကစားသတင်းတွေကိုစုစည်းတင်ဆက်ပေးထားတာပါ။ကြည့်ရှုအားပေးကြတဲ့ပရိသတ်များအားလုံးကိုကျေးဇူးအထူးပဲတင်ပါတယ်ရှင်။ငြိမ်ငြိမ်သွတ်သွတ်နိနိညာညာ Be the focus always Vivo V20